အားလုံးပဲကိုစိတ်နှဖျားကျန်းမာချမ်းသာတော်မူကြပါစေခင်ဗျာ။ဒီနေ့တနင်္လာနေ့ညချမ်းအခါမင်္ဂလာမှာတော့ခொနည်းသားမီးအားလုံးတို့အတွက်လွယ်လွယ်ကူကူအသုံးပြုလို့ရတဲ့လက်တွေရရလက်ဆောင်စကားလေးဥစွာပနာမဘာကျင်ပါလေခင်ဗျ။အဲ့တော့ကျွန်တော်စီကိုအကူအညီတောင်းခံရတဲ့သူတွေတော်တော်များများထဲမှာအိုးဘက်နော်စီးပွားရေးလုပ်ငန်းကံကန်းတွေလုပ်နေကြတဲ့အချိန်တုန်းကအစိုးရဘဏ်ဒီမှာပေါင်းထားတာတွေနောက်တစ်ခါပုဂ္ဂလိကဌာနဒီမှာပေါင်းထမ်းထားတာတွေကိုအခု2020ခုနှစ်ကိုဗစ်ဆိုတဲ့ကမ္ဘာကပ်ရောဂါလွှမ်းမိုးမှုထံကြောင့်ကိုပေါင်းထမ်းထားတဲ့ကိစ္စတွေကိုပြန်ရွေးဖို့တော်တော်ခက်ကုန်ကြတဲ့အခြေအနေကြုံတွေ့ရတဲ့ပရိသတ်တွေရဲ့မေးခွန်းတွေကိုကျွန်တော်ပြန်ပြီးတော့ဖြေကျပေးရပါတယ်။အဲ့တော့ကို့မှာတခုခုကိုပေါင်းထမ်းထားတဲ့ပြဿနာအရှုပ်ထွေးမျိုးရှိနေရင်လောက်ရတဲ့ယရိယာနည်းတစ်ခုဖြစ်ပါတယ်။အဲ့တော့မြန်မာစကားမှာနော်ပညာသွားရဓာတ်သက်ပါတဲ့။နောက်တစ်ခါဇပူဒိတ်နမိတ်တဲ့နော်အဆိုယိုးဆိုထုံးတွေရှိရင်အဲ့တော့ကျွန်တော်တို့ပေါင်မုံဆိုတာအတန်ထွက်ကပေါင်နာနန္နာလေးနဲ့ကိစ္စနဲ့ပတ်သက်ရင်အသုံးပြုလို့ရတဲ့ဓာတ်ပိတ်သိရှိရပေါ့နော်။အဲကြောင့်တစ်ခါတလေမှာအိမ်ပေါင်ခြင်းလို့ခြံပေါင်ခြင်းလို့အပေါင်ခံမဲ့သူကလက်မခံလို့မတော်ကပေါင်ခြင်းလို့ပေါင်းမရလို့ဆိုတာမျိုးတွေတွေ့ရင်ကျွန်တော်တို့ကပေါင်မုံနဲ့ရေရာချီတယ်။ဒါလည်းလွယ်လွယ်ကူကူပါပဲ။ပေါင်မုံတစ်လုံးပေါ်မှာပေါင်ခြင်းတဲ့ကိစ္စကိုဆူတောင်းစာရေးပြီးတော့ညောင်မေမှာရှိတဲ့ရုပ်ကစိုးမင်းကိုသွားလှူလိုက်ရင်ပေါင်မဲ့နံမဲ့လူကိုရုပ်ကစိုးလမ်းညွှန်ပေးပြီးကိုယ်နဲ့အဆင်ပြေသွားတယ်။အဲ့တော့ဒီရေရာတော့ကျွန်တော်ရေရာကြီးတစ်ခုလို့မပေးပါဘူး။မပေးပါဘူးဆိုတာနမိတ်ကြောင့်ပေါ့နော်။ဒါပေမဲ့လူတွေမှာမရှိဝမ်းစာရှိတစားတဲ့တချို့သူရွှေလေးအနော်ပစ္စည်းလေးအိမ်ချမ်းမြေလေးဝယ်ချမ်းထားတယ်အဲနော်မရှိဝမ်းစာဒါမရှိဘူးဆိုတော့ဝမ်းရည်အတွက်ထုခွဲရမယ်ခိစ္စာပေါ့နော်အဲ့တော့တခါလေးပေါင်းခြင်းနှံ့ခြင်းတော့မလွယ်ကူတာတွေရှိရင်အခုခေတ်ဆိုပို့ဆိုးတာပေါ့တချို့ဆိုလဲချမ်းနေမြေတွေပေါင်းခြင်းနဲ့ပေါင်းလို့မရဘူးအိမ်ပေါင်းခြင်းနဲ့ပေါင်းလို့မရဘူးမော်တော်ကားပေါင်းခြင်းနဲ့ပေါင်းလို့မရဘူးပေါင်းခြင်းနဲ့ဆူတောင်းခိစ္စာရေးပါဥပမာပေါ့လွယ်လွယ်ပဲဆော့ပင်နဲ့ရေးလိုက်ကိုကမော်တော်ကားပေါင်းခြင်းမော်တော်ကားပေါင်းရပါစေအဲအိမ်ပေါင်းခြင်းအိမ်ပေါင်းရပါစေကားပေါင်းခြင်းကားပေါင်းရပါစေပေါ့နော်ခက်ခဲနေတဲ့ပေါင်းခြင်းတဲ့ကိစ္စကိုပေါင်းရပါစေလို့ရေးပြီးအဲပေါင်းမုံအလုံးလိုက်ယူသွားပြီးတော့အဲနှီးစတဲ့ညောင်မင်းရဲ့ရုပ်ကစိုးမင်းကိုသွားလှူလိုက်အဲ့ဒါဆိုရင်ပေါင်းဖို့နှံဖို့ကိစ္စရုပ်ကစိုးမင်းကလမ်းညွှန်ပေးတယ်ထူးဆန်းတဲ့ရေရာပါပဲအောင်မြင်တယ်နော်အဲ့တော့ဘေးရင်ဆရာပေါင်းတဲ့ကိစ္စတော့ပြောပြီးရွေးတဲ့ကိစ္စကြတော့ဆရာပေါင်းဖို့လုပ်ပေးတော့လုပ်ပေးထားတာတဲ့ဟိုဘက်နှစ်တော့နော်ကျွန်တော်မှလည်းနေတိုင်းနေတိုင်းပြဿနာအရှာခံရတယ်ဟိုကြည်ကြည်နက်နက်အရှာခံရတာပါနော်ကြည်ကြည်နက်နက်ကိုဝမ်းမြောက်ဝမ်းသာအရှာခံရတာဆရာခန့်နဲ့ဆရာကမှတ်မိမလားမသိဘူးတဲ့မှတ်မိပါလေပြောပါလို့ဟိုလွန်ခဲ့တဲ့3နှစ်လောက်ကလေးတဲ့အင်းကျွန်တော်ဘန်းမအိမ်နဲ့ခြံနဲ့ပေါင်းဖို့လို့လာလို့တော့ဆရာခန့်ကျွန်တော်ပေါင်းဖို့စာရေးပြီးညောင်မင်းသွားလူကိုင်းတာမှတ်မိလားအာမှတ်မိပါတယ်လို့အေးအဲ့တော့အဆင်ပြေတယ်ဆရာခန့်ကဟုအဲပေါင်းဖို့လို့ရွေးဖို့ကိစ္စကြီးပြဿနာတက်နေပြီတဲ့ကျွန်တော်ဟိုမှာစာတွေလည်းထွက်နေပြီပေါ့နော်အဲကျွန်တော်ဘယ်လိုရေရာလောက်အောင်လဲလောက်ပါအောင်တဲ့ဆိုတော့ပေါင်းတာကိုရွေးဖို့လို့အတွက်အခက်အခဲဖြစ်နေရင်မရွေးနိုင်ဘူးဖြစ်နေတာပေါ့နော်မရွေးနိုင်ဘူးဖြစ်နေတာအဲ့တော့မရွေးနိုင်တဲ့ခါမှာမရွေးမုံကိုကလေးတွေကိုကျွေးပြီးတော့ရွေးနိုင်ပါစေလို့ဆုတောင်းရတယ်မရွေးမုံပေါ့နော်ကလေးတွေသူစင်းရဲ့ငယ်တဲ့သူအလုတ်သမားပေါ့နော်အထူးသဖြင့်တော့လမ်းပြင်လမ်းဖုန်နေတဲ့သူမျိုးတွေလှုပ်အားပေးနေတဲ့သူမျိုးတွေပရာဟိတလှုပ်နေတဲ့သူမျိုးတွေအဲ့လိုလူမျိုးတွေကိုမရွေးကျွေးရတယ်မရွေးနိုင်တဲ့ကိစ္စတွေကျွေးပြစ်တာပေါ့နော်ပရာဟိတလှုပ်တဲ့သူတွေကိုမရွေးကျွေးရင်သူကပရာဟိတသမားတွေကလှုပ်ကိုပေးနေတာပေါ့နော်ကူညီနေတာဆိုတော့မရွေးကျွေးရတယ်အဲ့တော့မရွေးဆိုရဲဘာလဲပေါ့နော်နောက်တစ်ရံကျွန်တော်ကအဲ့ဖြေရပြီမရွေးဆိုတာဘလို့မုံမျိုးလဲဆရာမရွေးပုံလေးကျွန်တော်ဓာတ်ပုံရိုက်ပို့ပေးပါမရွေးရဗမာဝယ်ရမှလဲဆရာနော်တချို့ဆိုမရွေးဆိုတာဘလို့ဟာမျိုးလဲပေါ့နော်စားဘူးမြင်ဘူးဆိုတာတွေရှိတယ်အဲ့ကျွန်တော်ဒီမှာမရွေးဆိုတာနှစ်မျိုးရှိတယ်ဒါတော့ကျွန်တော်ငယ်ငယ်တုန်းကရှမ်းမရွေးလို့ခေါ်တယ်ရှမ်းမရွေးပွားကြီးတွေပေါ့နော်ထညက်ရင်နဲ့မုံနဲ့အဲ့ဒါလဲမုံဆိုင်တွေဘာညိုင်မှာမေးကြည့်ပေါ့ဗျာမရွေးမုံပေါ့နော်နောက်ဒုတိယမရွေးရကြတော့ဒီလိုမျိုးမရွေးမုံလေးတွေအဲ့လည်းမရွေးမုံလို့ပဲခေါ်ပါတယ်။နော်ထညက်ရင်နဲ့ဆန်လို့ရတာနဲ့အမမုံပုံစံမျိုးလေးထုတ်တာမြန်မာမုံပါ။အဲ့ဒီမရွေးမုံလည်းအတူတူပဲဒီမုံလည်းအတူတူပဲ။အဲ့တော့ကိုကပေါင်းနံထားပြီးပြီမရွေးနိုင်ဘူးဖြစ်နေတယ်ဆိုရင်အဲ့ဒီမရွေးမုံကိုပရိုက်တာလုပ်နေတဲ့သူတွေနောက်တစ်ခါလမ်းပြင်လမ်းဖို့လုပ်နေတဲ့သူတွေကိုနဲ့ငယ်တဲ့သူတွေမရှိစင်းရဲသူတွေကိုမရွေးမုံနဲ့လှုပ်ပလိုက်ကျွေးပလိုက်
အဲ့တော့မယွေးနိုင်တဲ့ဓာတ်ပြတ်သွားတယ်မယွေးဓာတ်ပြတ်သွားတယ်ကိုတော့မယွေးမစားနဲ့ပေါ့နော်မယွေးဓာတ်ပြတ်သွားတယ်ဟိုပြန်ပြောမယ်နော်ဖះကိုလူရတာမဟုတ်ဘူးဘုန်းကြီးကိုလူရတာမဟုတ်ဘူးနော်ပုဂ္ဂလိကနော်ပရဟိတအသင်းအဖွဲ့တဲ့သူတွေနောက်တစ်ခါလမ်းပြင်လမ်းဖို့လမ်းဖောင်နေတဲ့သူတွေအမိုက်သိမ်းရှင်းလင်းနေတဲ့သူတွေနောက်တစ်ခါငယ်ရွယ်တဲ့ကလေးတွေပြီးတော့မရှိစင်ရဲသူတွေအဲ့လိုလူမျိုးတွေကိုမယွေးကြွေးပလိုက်ရင်ကိုပေါင်းထန်ထားပြီးမယွေးနိုင်တဲ့ကိစ္စတွေကိုယွေးနိုင်သွားတယ်အဲအဲ့ဒါနဲ့ပို့ပြီးတော့စူးတဲ့အဆောင်အစီရင်တစ်ခုကတော့ရွေးစီဆိုတာရှိတယ်ဒါလည်းပညာသွားရဓာတ်သက်ပါပဲရွေးစီရွေးနိုင်တဲ့အစီပေါ့နော်ရွေးတဲ့အစီရွေးစီရတဲ့ဗမာဝင်ရလဲလို့မမင်းနဲ့ရွှေလုံငန်းလုပ်တဲ့သူတွေဆိုရင်တရွေးနှစ်ရွေးနဲ့ရွှေချိန်နဲ့ချိန်တာရှိတယ်နီနီလေးမှာအမဲဇက်ကလေးပါတဲ့အစီလေးတွေအဲ့တော့ရွေးစီလို့ခေါ်တယ်နော်ရွေးစီလို့ခေါ်တယ်အဲ့ဒီရွေးစီလေးကိုကိုမရွေးနိုင်တဲ့ကိစ္စကိုပတ်စံမှာဆူတောင်းတာရေးပြီးရွေးစီနဲ့လိတ်ထားတယ်အဲ့ဒါဆိုရွေးဖို့အတွက်လမ်းကြောင်းရွေးစီရွေးနိုင်တဲ့လမ်းကြောင်းပေါ်လာတယ်။ဥပမာဆိုပါစို့ပေါ့။အဲမှာကိုကျော်သူစပြောပြီးတရုတ်မရွေးရတာဆရာတဲ့။မရွေးဆိုရပါတယ်။ရှမ်းမရွေးရောတရုတ်မရွေးရောမန္တလေးမရွေးရောမြန်မာမရွေးရောကလားမရွေးရောကိုကျော်သူအကုန်လုံးရတယ်လို့နော်။မရွေးဖြစ်သွားရင်ပြီးပြီနော်။အဲ့တော့ရွေးစီလေးရှိတယ်။အဲ့တော့ကိုကဥမာပြီးခဲ့တဲ့အပတ်ကဆိုရင်ကျုပ်မရွေးလဲရတယ်ပြီးခဲ့တဲ့အပတ်ကဆိုရင်လဲမရွေးနိုင်ဘူးချမ်းမရွေးနိုင်ဘူးပေါ့ရွေးစီလေးကိုအဲ့လဲရွေးနိုင်ပါစေလို့ရေးပြီးတော့ရွေးစီလေးနဲ့ပတ်စံလေးနဲ့လိမ့်ထားတယ်ပတ်စံလေးနဲ့လိမ့်ထားတယ်နော်ထူးထူးဆန်းဆန်းပဲရွေးဖို့လို့အတွက်သူထီကန်လေးတစ်ခုကောင်းပြီးရွေးနိုင်သွားတယ်ပေါ့နော်အဲ့ဒါကြောင့်မလို့ရွေးကျင်တဲ့ကိစ္စကိုပတ်စံမှာရေးရွေးစီလေးနဲ့လိမ့်ထားဥမာအိမ်ရွေးနိုင်ပါစေချမ်းရွေးနိုင်ပါစေရွှေလေးမရွေးနိုင်ဘူးဖြစ်နေရွှေလေးရွေးနိုင်ပါစေနော်အဲ့လိုမျိုးကိုမရွေးနိုင်ဘူးဖြစ်နေအားလေးကိုရွေးစီလေးနဲ့လှုပ်ထားပါတော့နော်ဟိုဟာခေတ်ကာလအရာလူတိုင်းဟာခက်ခဲပါတယ်ခက်ခဲတယ်ခေတ်ကာလအရာလူတိုင်းဟာခက်ခဲတယ်အဲ့လိုခက်ခဲတဲ့အကြောင်းတွေကြောင့်တချို့ဆိုရင်လည်းမပြည့်စုံတာတွေအများကြီးပါပဲအဲ့လိုမပြည့်စုံကြတဲ့အတွက်အခက်ခဲကြီးလည်းဖြစ်ကြတယ်ကျွန်တော်မိတ်ဆွေများတွေကပြည့်စုံနေတဲ့သူတွေအဆင်ပြေနေတဲ့သူတွေအတွက်တော့ဒီညရေတွေဟာအသုံးတည့်မှာမဟုတ်ပါဘူးဒါပေမဲ့ကိုယ့်ရဲ့မိမိရဲ့အနာပဝန်းကျင်မှာအစင်မပြေဖြစ်နေကြတဲ့သူတွေဆိုရင်အဲ့ဒီမယွေးတွေဒါနလုပ်ပါလို့နော်ငယ်တဲ့သူတွေကိုကြွေးပါနောက်ခွေးတို့ပါလို့တရိတ်ဆောင်လည်းကြွေးရတယ်ပေါ့နော်သူကနှိမ့်နဲ့အရာကိုမယွေးကြွေးပြရတယ်အဲ့တော့ဗရာဟိတသမားလေးတို့လမ်းဖောက်လမ်းပြင်းတဲ့သူအမိုက်သိမ်းတဲ့သူအမိုက်တန်းရှင်းလုပ်တဲ့သူအသက်ငယ်တဲ့သူခလေးသူစင်းရမပြည့်စုံသူတောင်းရစားတော့နေတဲ့သူအဲ့ဒါမျိုးတွေကိုကြွေးမွေးပလိုက်ပါပေါ့နော်အဲ့တော့ရွေးစေကတော့ရွှေရောင်းတဲ့လူတွေရွှေဆိုင်တွေပရိလုံငန်းလုပ်တဲ့လူတွေစီမှာရွေးစီလေးတွေရှိတယ်အနီရောင်ဆေးလေးတွေကိုအဲ့နေရာနေပြီးတော့အမဲစခရစ်ပါတာနော်အမဲစခရစ်ပါတယ်အဲ့ဒါလေးကိုနောက်လောက်တာနော်ခင်လာပြီအကောင့်ပိုင်းရှင်ခင်ဗျာပါလေအဲ့ကဲဆိုတာเนาะကျွန်တော်မနေ့ကျရင်ဖုန်းဆက်လိုက်မယ်ကျွန်တော်မှာဘယ်ဘန်ဆာအုပ်တို့ဘန်ကတ်တို့ဘာတို့ညာတို့ဘာမှမရှိဘူးဟိုတယ်လီဖုန်းလေးထဲမှာဝင်းမနီအကောင့်ဖွင့်လို့ရတယ်လို့ဆိုင်ရပြောလို့အဲ့ဒါလေးပဲဖွင့်ဘူးတာလည်းထဲမှာပတ်စံလည်းများများဆဆကိုနေနိုင်တာမဟုတ်ဘူးကိုယ့်လက်ထဲနည်းနည်းရှိလိုက်ရင်နည်းနည်းဝယ်ပြီးသူများပေးကျင်တာနဲ့ကိုယ်မှာအကျွေးပတ်ပတ်တင်းနေတာเนาะအဲ့ဒါကြောင့်မလို့ကျွန်တော်ပြန်ပြီးဆက်သွယ်ပေးမယ်เนาะအဲ့တော့ဘလို့ပဲဖြစ်ဖြစ်ပညာသွားရဓာတ်သက်ပါတဲ့အစာအာဟာရတွေကလည်းဂမ္မိယမှာအသုံးတည့်သွားတာရှိရဲ့အဲ့တော့ဒီနေ့ညတော့တူတူနဲ့လိုရင်းပြောရရင်နော်မရွေးဘူးဒါနလို့ရွေးနိုင်အောင်ကြိုးစားရွေးစီကိုဆောင်းရွေးဖို့ကိစ္စတွေအောင်ပါစေလို့ဆုတောင်းမြတ်တာပို့သားရင်းနဲ့ခက်ခဲကြုံတွေ့နေတဲ့သူတွေအတွက်ရည်စူးပြီးတော့ရွေးရတဲ့အရာလေးကိုစကားလက်ဆောင်ပါလိုက်ပါနဲ့နော်ပေါင်းဝါနှမ်းတဲ့ကိစ္စဒုက္ခကအလွန်ကင်းဝေးကြပြီးတော့ပေါင်းဝနှံထားတဲ့ဒုက္ခရှိရင်လေအမှန်တကယ်ဒီရေရာနဲ့ရွေးနိုင်ကြပါစေလို့တစ္ဆာဒိဋ္ဌံပြုပါတယ်ခင်ဗျာ